Hi, Bibi Family Mita Zuri, Alawe Mingla Bakanya. Chano ye, Big Boss Rishi Channel ni pele choose lai bakanya. Ini September la, ngaya ni, niya bai, chano tisa pi jine, dhri ni garo. Aku time asu poso bare, tato dati dha ba, chano video ri, tata tin ha ba. Ada bale tu ro, akam tu di ne, thai nai ngan da yong sao mi ro, niya ma mong ni ye lo so ni ba. Ibarra ye le paten tu ro, alung aro, belu kyo ma le, desa ya ma be. มันลุกขึ้นมาหาก็တော့มันลุกอย่าบ่เนาะไซบ่ไม่อยากกูดอกอลาสีมีไม่ทุ่นเนาะจังติ้วเลยเดต้าแกญาทางกาติชิยาบาเดอะจ้าซุงเดเปียพี่โดมาอะเปียนเลยสุบกว่าตอดาชิเดไอ้นี่มาจนเราเบิกก็ไล่พี่โดชินเดเฉยมาโหเล่นเนี่ยง้าเสียจุลูตะวูเลยเปลี่ยนย้วยยาบากาตึ้งเลเสียตึ้งต้องเสียที่เปยย้วยย้วยเนี่ยมาจังพันธุ์สีกันหลูมาอาสีเสียพี่ตัวเนี่ยเนี่ยเสียซาวินีเนี่ยเอาช่องเลยล่ะล่ะไม่รู้ไม่ช่องเลยจัดเตยล่ะ กงซีนุนี่ตัดละไอ้กงซีนุนี่มันไม่ทิ้งไหนบ่าวมาเลยไม่ทิ้งไหนเนี่ยคราวนี้สีวายเนี่ยปิดรูปเว็บวันใบนี่ปิดรูปเว็บวันใบนี่อ่ะตะคุยยูเนี่ยมีดาเลยยันแพ้สุดท้ายกงลงเนี่ยตะกายยันแพ้ไม่เข้าบ่าวอือตู้เมียๆถั่วปี้ตั้วไปส่วนจีซันเนี่ยอปงไล่ทาแค่เดอมหาเมฆปုံสันမျိုးแล้วผิดตัวล่ะบ่ Okay, cina pernah usung dari debu ni ni puno. Pihak puma pernah macam cuci ni puno. Debu yang jayke ni di main-main sana petap biru puno. Di KIO KIO pencaya bumbuji nobu belum pihak biru pihak halis orang cina tuan macam cila puno. Okay, saya nausung tu kuar oh cina pihak ni japa ingat oh pihak ziri ma di siaru sigar uti ada main-main sana ni. Umi ma ayro ma umi pihak bule. Tuah pihak gombo pernah ni terlalu biru weban mudi mienten ni mana. So, apa sahaja ni nene tadi pira pipi, jiu apa pipi, loko si lah ya. Okay, ini agak ramu di ramu di guna, dah me di barang ini le paten loro, anu agak belum biar malah desa ya mabe, malu kena agak ramu malu ya apa no, dah buka pada beri krian pada beri yungji tu ada agak ramu jenur agak ramu desa ya mabe. Mama senggal leh hok dalam hukola cenderung tidak ramadhan itu, nampu tuh ini di dalam ini thare hadi leza tinggal hadi on leza ya mabe cenderung orang alu berpiolu barang. Kau bicara nauta bana, piolu ni setak itu apa? Wenya setak di mana? Nyasu amau cahar esu tren ini cenderung orang jilaan. Ni bi nyata itu apa? Wen, tapi itu kau tanah jauh di mana? Nyawai mana amau cahar bi ni thanjar esu, lomjo ini kau soye ni jawale. เสด็จกระโดดอบาวินแต่เมียเย่เมื่อวันเนี่ยสายบ่เมียกูเราอลาสิมีมาทุนเอาเจ้าเปลี่ยนเลยเดี๋ยวกันเมียทางงานที่เชียบาร์เลยเจ้าเมียเนี่ยเปลี่ยนเลยสิเสด็จกระโดดอบาวินแต่เมียเย่เมื่อวันเนี่ยสายบ่เมียกูเมียไว้มาอลาสิมีเมียทุนทาร์เลยชีเบเม่ล่าช่วงมาชีเลยเชียเมียตันเสด็จทางนั้นเจ้าอย่ามาข้ากูอแมนดีเอก้าเต็มไปตัวบีเทมาซาลูเปลี่ยนเลยเจ้าเนี่ยมาเมียไว้มีเมียมาทุนเอาไปอแมวชาทาร์จีพี่เจ้า ยังคู่กับเสด็จกระโดดมีอาวะมีดีมีเลี้ยงมามาทุนเอาไปลงโจยเอียหูจูกาอามาอุชาทาจิมพี่เจ้าตัวอย่างดีนั่นแสดงลีน่าอีเกมยาเกมบอมยาอภิชาทาเจ้าที่เชียบาร์เรชินแกเนาะมีเราไม่พูดเองเลยเชนี่พี่บาร์เนาะเราไม่พูดอะไรบาร์เจ้าเลยส่วนชอบอะไรตัวนี้เจ้ารูปพี่มาบาร์เนาะเราบาร์ยอบพี่เนี่ยเราไม่จ้างเงินลาบาร์เลยเนาะ อีกจำนวนกูประตูเรียกแล้วนักเขียนที่เท่าปูเท่าปั้นในนั้นเลยวะเนาะไอ้เรากูพอจะทุกอย่างในพิธีอะไรตัวเจ้าเลยวะเนาะเช็ดจี๋เอาเนาะมายุ่งจีมุติสาวลมยาเอาแต่ยุ่งกูพี่เอ็นดี้อาพี่เอ็นลมยูนายเงาไล่ไล่ไปมาติดขาชาไปมาโอ้มาปองเต้าจ้าวว่ากงช้อนเราวะแต่ยุ่งพักกูตัวไปมาอีสุโรชิเขียนอเมริกันเดียสิกาเล่นเนี่ยเดียร์เดออ่าไปมาอินเดียกูยกตัวไปส่วนยังโอ้จำนวนรู้ โอ้เอ็นนี่เช่นไรเงี้ยเลยก็ยันตุลมีลาเอาแต่ที่อะไรสีเหลืองมีมีชอบเยอะเลยเลยแต่ยุคตัวบีส่วนใหญ่ดาอเมริกันเนี่ยมวยไทยเลยลุบเชิดเลยไทยเนี่ยจะการเนี่ยแล้วเนี่ยก้าวเนี่ยยาบีมาดีก้าวเนี่ยไต่เนี่ยเลยลุบเชิดเลยบีมาดีไทยกับตัวบีมาอเมริกันแต่ยังรู้ว่าแต่ทำไมเนี่ยบีเอ็นเนี่ยไม่บีส่วนใหญ่เลยเว้ยดีก้าวเนี่ยก็ตัวก็มวยไทยเลยลุบเชิดเลยแต่ยุคเนี่ยลมมุกก็กลับไปพูดว่าขมย่าเนี่ยกูยิ่งอ
ုံဝေးတဲ့ကုညီပါဆိုပြီးမှသူကအဲ့လိုမျိုးပြောတယ်ပြီးရင်ခဏနဲ့အိန္ဒိယကိုတော်ပြီးမှအာဒါတရုတ်ကမွေးထားတဲ့အဖွဲ့တွေမင်းတို့နယ်ဇက်ကိုရောက်နေပြီအဲဒီကောင်တွေရောက်ရင်အန်ဒီရှိတယ်သူတို့ကိုရှင်းဖို့အတွက်ကုညီပါဆိုတဲ့ဟာမျိုးသူကတော်ပြောတဲ့အချိန်မှာကျွန်တော်တို့လည်းအဲ့ဒီနိုင်ငံတွေနဲ့ချင်းကပ်ဖို့ကြိုးစားတာပေါ့သူတို့နိုင်ငံတွေကကျွန်တော်တို့ကိုမေးတယ်
Amino di lao tiny, a cayenne, begayad level. Leonard, a cook gown navy, Leonard G. and I. G. Lies. Pay home Langaro, at his sick on Sibe, and I. G. on Puny, pay care of it, the chat that they let or a gown lavi. So we imagine or Rupiola, Shiba, Mamma, Rua Luri Toromiale. Sick on Sierra Cunilla. Oh, Gia do Rinale gone. Yan Paso, I. A colonia, the guy, and Pam Hova, who do me a man trapped the obvious in G. Sandy upon light target and Mahamik Bung and Ule Piedora. Naja, do ye a lenette, well, who told a year time why was we? General Karini Paga Mahamid, the only Haja Ule. A Camaro G. de Toromiales or a mobile bocho general Quiji Nepin as Reham you were. G. down Nemi Lala Lipit had it. General Gonzole Quichi de Loja Hude, General Quit Armwire, Quit Aron Nimbisas and let him on Mabu. I didn't know what you know, Piocare Sagaro, Maro Mamau Dame, a Wallon, a Shine, Jambi Mapio Lido, the Cho came in Moody, a Jessie Dore. Okay, Tara, but you told me I actually live by, no? I don't. The girl of Quichi never, no? Pamida Quip and Billy Janet Chili Pibinus. အခုကျွန်တော်နောက်ထပ်ပေါ့နော်ရခိုင်သတင်းလေးတစ်ချက်ကြည့်အောင်နော်အဲ့တော့စစ်တွေမှာတဲ့အေးရင်နဲ့စစ်ကောင်စီတိုက်ပွဲဖြစ်ပွားပြီးတော့စစ်ကောင်စီကတုံးစီကရခိုင်မုတ်တီတောက်သွားပြီးတော့တရင်လေးပေါ့နော်တစ်ချက်ကြည့်ကြည့်အောင်ပကလနဲ့ဆက်ကူရဲ့နေကစစ်တွေမျိုးနဲ့အတင်းမှာဖြစ်ပွားခဲ့တဲ့ပွဲဥထွက်တိုက်ပွဲမှာစစ်ကောင်စီတပ်သား၃၀ကျော်နဲ့လက်နက်50ကျော်တင်းစီရမိခဲ့လို့အရ
ဒီတင်းစီရမရဖြစ်ပြီးအဲ့ဒီနောက်ပိုင်းမှာတော့စစ်ကောင်စီကထိုးစစ်ဆင်တာမရှိတော့ဘူးလို့သူကဆိုပါတယ်အဂုလာ29ရက်နေ့ညနေ3နာရီလောက်ကစစ်တွေမြို့နယ်မီလာကိုမင်းလောင်ရွာဖက်ကိုစစ်ကြောင်းထွက်လာတဲ့စစ်ကောင်စီစစ်ကြောင်းကိုအရခတက်တော်အေးကဓာတ်ချက်တိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီစစ်ကြောင်းဟာအကြမ်းဆုံးအများပြန်တဲ့နောက်ဆုံးသွားခဲ့ရတာပါ လန်ခဲ့တဲ့ရပ်ပိုင်းကတော့ဒီသတင်းကိုဒီမှာသူရဲ့ပြောခွင့်ရသူပေါ့နော်ခုခိုင်ဒုက္ခကလည်းတီချာလေးဖြေထားပါတယ်နော်အဲ့ဒီလန်ခဲ့တဲ့ရပ်ပိုင်းကတော့စစ်တွေကနေပြီးတော့မှဒီပုံနာကျွမ်းဖက်ကိုဒီအကျမ်းဖက်စစ်ကောင်စီကသူတို့ဥစ္စာပေါ့နော်ထိုးဖောက်ဝင်ရောက်လာတဲ့အတွက်ကြောင့်မို့လို့ဒါတိုက်ပွဲဖြစ်ခဲ့တာရှိတယ်ဆိုတော့အဲ့ဒီတိုက်ပွဲမှာတော့အကျမ်းဖက်စစ်ကော
လာသိစီရမိတာရှိတယ်ဟုတ်ကဲ့ကျွန်တော်နောက်ထပ်ပါเนาะ TLL ရဲ့ပြောခွင့်ရပါเนาะဒေါ်လွှင့်ရည်ဦးကဒီသူတို့ဒီ1027ပထမလိုင်းဒုတိယလိုင်းပြီးသွားတဲ့အခါမှာတင်းစေးရမိတယ်မြို့ပေါင်း12မြို့ပေါ့เนาะဘယ်လိုမျိုးထိန်းချုပ်နေလဲဘယ်လိုမျိုးကွက်ကဲနေလဲဆိုတာပေါ့နော်ဘယ်လိုမျိုးလေပတ်နေလဲဆိုတာကိုရှင်းပြထားတဲ့ video file လေးတစ်ချက်ကြည့်ကြအောင်နော်အလက်ရှိမှာတော့ဒီအုတ်ချုပ်ရေးရန်တရားကတော့မော်ဒယ်လေးအကောင့်ထဲအခေါ်တယ်လို့ပြောလို့ရတယ်ပေါ့လေနော်ပထမဒီဒီတင်ငန်းနေကွန်စီစီရဲ့အပိုင်းတင်မှာတော့ကလည်းဒီကျမတို့တင်ဖိုင်ရရှိထားတဲ့ဒီမြို့ခုနှစ်မြို့ကိုတော့အုတ်ချုပ်ရေးရန်တရားကတော့လေပတ်နေတယ်လေပုံမှန်အနေထားမျိုးလည်းတူရှိတယ်ပေါ့လေနော်အထက်ပို့ပြီးတော့မှကောင်းမွန်အောင်အထက်ပို့ပြီးတော့မှအလူထုဝင်ဝင်ဆောင်မှုတွေပေးနိုင်အောင်လို့လည်းကျမတို့လည်းကြိုးပမ်းဆောင်ရွက်နေတယ်။အဒီမတူတူရနှစ်ကိုအပိုင်းနှစ်မှာကျတော့လက်ရှိကတော့ကျမတို့တင်ထားတာက9မျိုးရှိပြီပေါ့လေနော်။ဒီ9မျိုးမှာလည်းဒီအုတ်ချုပ်ရေးရန်တရားဒီစာတရားကောင်ထဲပို့ကျမတို့ပြင်ဆင်နေတယ်။အပြင်တော့ဒီမတူတာကဒီအပိုင်းနှစ်မှာကျတော့ဒီပူပေါင်းတက်တွေပါရှိလာတယ်။အဲ့ဒီပူပေါင်းတက်တွေကလည်းကျမတို့ကသူတို့ကိုဒီအုတ်ချုပ်ရေးအမျိုးအစီမအုပ်ချုပ်ရေးကော်မတီမှာကော်မတီအနေနဲ့ပေါ့နော်ကော်မတီဝင်အနေနဲ့ပါဝင်စီတယ်အပြီးတော့ဒီအုပ်ချုပ်ရေးလုပ်ငန်းကိုတော့ကျမတို့ကပဲဦးဆောင်ပြီးတော့မှဆောင်ရွက်မယ်ပြီးတော့ဒီအခြားပူပေါင်းတိုက်ကိုတော့ဒီလုံခြုံရေးနေရာမှာတာဝန်ပြီးတော့မှဆောင်ရွက်ပေးတာမျိုးပေါ့နော်သူတို့ကိုလည်းပါဝင်စီတာသူအဲ့ဒါတွေကမတူတဲ့ဒီအုပ်ချုပ်ရေးရန်တရားပေါ့နော်ဒါတီးကျမတို့ဒီတတိယနှစ်ခုနောက်ပိုင်းမှာပေါ်ဆောင်တဲ့အုပ်ချုပ်ရေးရန်တရားတွေဖြစ်တယ်အကောင်ဆုံးတော့ကျမတို့ကျူပန်းဆောင်ရွက်နေတယ်လို့ပြောလို့ရပါတယ်။အရင်သားပါဝင်တီပူးတွဲစီမအုပ်ချုပ်တော့ဆိုရတရက်ပေါ်ဆောင်သွားမိအခြေအနေကဘယ်လိုရှိပါသလဲတဲ့။အဲ့ဒီနဲ့ပူးတွဲပြီးတော့မှကျမတို့ PSTN အေးနဲ့ပူးတွဲပြီးတော့မှမှာသွားမယ်ဒီပြီးသူဆိုရကတော့ကျမတို့ကတော့
ဒီ ပြီး ခဲ့တဲ့ 2024 ပေါ့ နော် နှစ်ချုပ် စီဝေး မှာ ကလေးက ကျွန်တော်တို့ ထုတ်ပြန် ပြတာ ဖြစ် ပါတယ် အလက်ရှိမှာကလည်း အဲ့ဒီ 2000 တကယ်လို့ 2025 ရောက်သွား ပြီ ဆိုရင် ကျွန်တော်တို့ကလည်း ဒီ အယတာ အစိုးရ ပေါ့ နော် ပေါ်ပေါက်နိုင်ဖို့က ကျွန်တော်တို့ ကြိုးစားနေတယ် အဲ့မှာဆိုရင် အဓိကတော့ ဒီ အုတ်ချိုးရေးရန်တရားမှာ ပေါ့ နော် အုတ်ချိုးရေးရန်တရား အခြားလိုအပ်တဲ့ ပြည်သူဝန်ဆောင်မှုတွေ အလုံးက အယတာနဲ့ PSDNA မှာစစ်တပ်နဲ့ ပူးပေါင်းပြီးတော့ မှာ ဒီ အုတ်ချိုးရေးရန်တရားတွေ ဖော်ဆောင်မယ် အလက်ရှိမှာလည်း ကျွန်တော်တို့ ဆောင်ရွက်နေတယ်လို့ပြောလို့ရတယ် အထူးသဖြင့်ဒီဝန်ဆောင်မှု ပညာရေးမှာဆိုရင်လည်း ဒီပြောမယ်ဆိုရင်တော့ ကျွန်တော်တို့က တော်လန်ရေး အစိုးရ ဂျာကာလာ အဲ့လို သွားဖို့ရှိတယ်ပေါ့လေနော် ပြီးတော့ဒီ ဂျာကာလာ အစီအမံ အုပ်ချုပ် အကျဉ်းထုတ်သွားမယ်ဒီ ဖက်စီပုံတွေ ဒီ ဥပဒေတွေကတော့ ဒီ မြို့နယ် တစ်ဝိုက်မှာတော့ ဒီ အထက်ပိုင်းပေါ့နော် ပထမလှိုင်းမှာ တိမ့်ထားတဲ့ မြို့တွေကိုတော့ ကျွန်တော်တို့ အားလုံးက ဂျာပြပြီးပြီး ဆွေးနွေးပြီးပြီးပေါ့နော် ဘယ်ဥပဒေတွေတွားမလဲဘယ်ဖွဲ့စည်းပုံတွေတွားမလဲဆိုတဲ့ဟာပေါ့နော်လက်ရှိကကြာမှာကဒီတတိယနှစ်ကိုစစ်ဆေးအပိုင်းနှစ်မှာကျွန်တော်တို့တင်ထားတဲ့မြို့နယ်တွေပေါ့အဲ့ဒါကိုတော့ကျွန်တော်တို့မလုပ်ရသေးဘူးအတရားတို့နောက်ပိုင်းမှာတို့ရဲ့သဘောထားတွေရယူပြီးတော့မှတကယ်လို့အဆင်ပြေသွားပြီးနိုင်ငံရေးလက်တည်ရင်တွားပြီးဆိုတော့2025ကဒီအယတာနဲ့ပို့သွားပြီးတော့မှကျွန်တော်တို့ကဒီတော်လိုင်းရေးအစိုး
ီမံအုပ်ချုပ်နေလဲဆိုတော့ရှင်းပြထားတဲ့ဗီဒီယိုဖိုင်ကျဖြစ်ပါတယ်နော်နောက်ထပ်ပေါ့နော်ကျွန်တော်တို့ကြည့်ရမှာ guard dog ဒီဘောမဇဝိုင်းပေါ့နော်အဲသူတို့ဘက်မှာလည်းဘလိုတွေဖြစ်ပြနေတစ်ချက်တော့ကြည့်လာနော်နဲ့တချို့မှပွင့်သွားနေဆက်သွားနေစေဖြစ်ကြောင်းတောင်ချင်းမျိုးအေးတာယာမျိုးများတွင်တဲခူကန်ဆောင်းဆိုင်နေသူများလည်းရှိနေသေးကြောင်းတွေ့ရှိရပါသည်တဲ့ယူနန်ပြည်နယ်အစိုးရအနေဖြင့်လည်းမိမိပြည်တွင်ကကာယညာနာလူသားအရင်းမြစ်များအားဈေးပေါ်စွာဖြင့်အသုံးချ၍မိမိအစိုးရရည်မှန်းချက်ပြည်သူ့စစ်မဟာဗျူဟာအားထိုးနှက်နေခြင်းတို့အားနဲ့နောက်ွယ်မှပြုလုပ်နေခြင်းဖြစ်နိုင်ကြောင်းနဲ့၎င်းလူငယ်များသည့်အကြမ်းဖက်အင်အားများလည်းဖြစ်သွားနိုင်ကြောင်းနေမြေခံရဲကြီးမျိုးနယ်များမှတစဉ်ထိရောက်စွာပြုလုပ်သင့်ပါသည်တဲ့မကွေးတဲ့နော်ပြည်သူ့စစ်တွေကိုမယုံဘူးဆိုတဲ့သဘောနော်တိုင်းဒေသကြီးနမောင်းမြို့နယ်အတွင်းတွင်လည်းမိမိတပ်များမှပေါ်တာဆွဲခြင်းဖမ်းဆီးခြင်းများပြုလုပ်နေပြီးလူတဝူးလင်ပြန်ရွေးရပါက340 330အထိပေး၍ရွေးနေရပါကြောင်းဖန်းစည်းကံလူများအားစီစစ်ကြည့်ပါကဥပဒေပေါင်းအတွင်အေးချမ်းစွာနေထိုင်လူသူများသာဖြစ်ကြောင်းလူဖန်းစည်းငွေယူပြန်လွတ်သောအောက်ခြေဝန်ထမ်းများ၏ခြားစားနေမှုများဩဂုတ်လအတွင်များစွာဖြစ်ပေါ်နေခဲ့ပြီးတဲ့မိမိတက်မတော်မနာယအစိုးရ၏ဆောင်ပြီးတော့ဒီလောက်ပဲဖြစ်ပါရဲ့เนาะအဲ့တော့သူတို့ပြောချင်တဲ့သဘောကတော့ဒီအောက်မှာပေါ့เนาะဒီစစ်မှုတာဥပဒေပတ်သက်လက်စားတွေအများကြီးရှိနေတယ်ဆိုတော့ပြောပြနေပေါ့เนาะပြောပြလဲထူးမှာမဟုတ်ဘူးเนาะဒါကဒီမအားလာတိရယ်เนาะဒီလိုမျိုးဖြစ်ရင်ဒီလိုမျိုးစားကွက်တွေပေါ်လာမှာဆိုတော့သူတို့တိပြီးသားပဲเนาะအတမင်စားဖို့သူတို့ဟိုအယိုးကျွေးတဲ့သဘောပေါ့เนาะဒီအုပ်ချုပ်ရေးမှုတွေအယိုးလေးကိုက်ခံလိုက်တဲ့သဘောပါပဲเนาะအဲ့တော့ဒါတွေကပျောက်မှာလည်းမဟုတ်ပါဘူးเนาะတော့တရားဥပဒေအစကတည်းကဒီရဲ့အမိန့်ကိုတရားဥပဒေနဲ့မညီတာဖြစ်တဲ့အတွက်တရားဥပဒေညီအောင်လုပ်လို့ရမှာလည်းမဟုတ်ပါဘူးเนาะစီဝါရေးနဲ့ပတ်သက်တဲ့ဘုတ်အဖွဲ့ကိုတရားဖွဲ့ပြီးတော့စနစ်တကျလုပ်ဖို့လိုတယ်။လက်ရှိမြန်မာနိုင်ငံစီဝါရေးကိုကင်ထားတဲ့ဘုတ်အဖွဲ့ကဟိုကျွန်တော်ပုံပုံလေးနဲ့ပြွေပန်မရစေစိတ်ဆိုးလည်းမတတ်နိုင်။လုံလောက်တဲ့အခြေအနေမပြေအောင်လို့ကျွန်တော်နားလည်ထားတယ်။ဘာလို့လဲဆိုတော့ကျွန်တော်မြင်ရတာနော်စီဝါရေးရောစီရေးရောနိုင်ငံရေးအစုံပေါ့နော်သူကအကုန်လုံးဝေဖန်ရဲတယ်ပေါ့နော်ဝေဖန်နေတယ်ပြီးတော့သူကပဲလုံးဝချုပ်ကန်ချင်တယ်ပေါ့နော်မနေ့ကဆိုလည်းသူကိုယ်တိုင်ဒီစစ်ဦးစီးချုပ်တွေလှုပ်ပြီးတော့တိုက်မယ်ဆိုရင်တော့ဘလောက်ဘလို့နိုင်မယ်ပေါ့နော်အခုလည်းမှစီးပွားရေးကဏ္ဍတွေရောတခြားခဏနေကြရင်လည်းတလောင်းပဲတခြားကဏ္ဍတွေအကုန်လုံးဝင်ပြီးတော့ဦးစီးချင်နေတာပေါ့နော်ဆိုတော့မလုံးအရေးချင်းမပြေဝလို့လေမြန်မာပြည်ရဲ့စီးပွားရေးကကြပဲကြပါတက်သွားတာမရှိဘူးသူတို့အရေးချင်းပြေဝရတယ်ဆိုရင်ခင်ဗျဘလို့အခက်ခဲလာလားဘလို့တားဆီးလာလားဘလို့ဖိနှိပ်မှုဘလို့မျိုးကန့်ကွက်မှုတွေဘလို့မျိုးဆန့်ကျင်မှုတွေလာလားအရေးချင်းရှိရင်ကြော်လွှားနိုင်ရမယ်ပထမတနေ့မကြော်နိုင်ဒုတိယတနေ့မှာကြော်ပါဒုတိယနေ့မဟုတ်တတိယနေ့မှာကြော်ရတယ်။ဒါပေမဲ့6နှစ်ထဲဝင်လာတဲ့ခါကျရင်မကြော်နိုင်ခဲ့ဘူး။ဆိုတော့အခါကျတော့ပွင့်လင်းပြောရရင်တော့6နှစ်ထဲဝင်လာတဲ့ဒီတောင်မလုံနိုင်နဲ့မကြော်နိုင်တဲ့အထွတ်ဘာထူးကြလဲဆိုတော့ဘာမှမထူးကြရတဲ့ကျွန်တော်စီဝါရေးအရာတော့ကင်ထားတဲ့သူတွေကစီဝါရေးအရာတော့တိတ်မဟုတ်ဘူးလို့ကျွန်တော်နားလည်ထားတယ်။ဒါကြောင့်ကျွန်တော်ကတော့ခင်ဗျားတို့ကြိုက်ကြိုက်မကြိုက်ကြိုက်တခါတည်းပွင့်လင်းဝေဖန်တဲ့စီဝါရေးနဲ့ပတ်သက်လို့တော့လက်ရှိဒီသက်ဆိုရရဲ့လွတ်ရက်ဒီအားလုံးဟာကျွန်တော်တို့ဘလို့မှဟိုကောင်းမွန်လာခြင်းမရှိတဲ့အတွက်ပူကောင်းလာခြင်းမရှိတဲ့အတွက်ကျွန်တော်တို့ကဘလို့မှအမှတ်ပေးလို့မရအောင်နောက်တစ်ခုကဆက်ဆက်သွားရင်စီးပွားရေးမကောင်းတဲ့အပြင်ပြည်သူတွေရဲ့နေ့စဉ်စားဝတ်နေရာကိုချောင်းလဲလာသလားမေးတော့မချောင်းလဲဘူးကြက်တဲလာတယ်ကုန်စည်နှုန်းတွေတက်လာတယ်အဲကုန်စည်နှုန်းကိုလည်းမထိနိုင်ဘူးဘာလို့မှလည်းမထိနိုင်တဲ့ခါကျတော့ဒီစီးပွားရေးနဲ့ပြည်သူလူတွေဝမ်းပိုက်တွေပေါ့နော်ပြည်သူလူတွေဝမ်းပိုက်တွေကတကွီကွီးနဲ့မြည်လာတယ်အဲခါကျတော့အကုန်လုံးကထိခိုက်ဆုံးရှုံးမှုတွေများလာတဲ့ခါအကုန်ရှောင်ထွက်လာတယ်ဆိုတော့ဒါပါပဲအဲ့တော့
တချို့စီဝိုင်းလုပ်ငန်းရှင်ကြီးတွေအလုံးမလုပ်ချင်တော့ဘူးစီဝိုင်းမလုပ်ချင်တော့ဘူးဘာလို့စီဝိုင်းမလုပ်ချင်တော့လဲဆိုတော့စီဝိုင်းလုပ်ရင်အနေအများလို့မလုပ်ဘဲနဲ့အေးဆေးဆေးနဲ့ကိုထားပါတော့ငါတလောက်သိတရာကုန်ပါလားတစ်နှစ်ကုန်မှ3,200ကုန်ပဲဟဲ့10နှစ်ကြာမှဘယ်လောက်လဲ3,200ပဲကုန်ပဲငါရှာထားတဲ့ပတ်စံ10နှစ်ပုံ100စားလဲဘာမှမပြောနောက်10နှစ်တည်း3,200ကုန်ကပြီးငါဇိမ်နဲ့ပဲနေတော့မယ်ဆိုတဲ့လူကအများကြီးဖြစ်လာတယ်ဘာဖြစ်လို့ဒါရှိရှိလေးပဲဘယ်လိုပဲအေးစီဝိုင်းအဲ့ဒါမလုပ်ခွင့်နဲ့အဲ့တနစ်တလား3,000ကိုထိုင်ပြီးထိုင်ဖြုံးပြီးစားနေတော့သူအဆင်ပြေတယ်ဒါပေမဲ့စီဝိုင်းထားလို့ခါမှာ3,000ကခဏလေးနဲ့ပြိုက်ခနဲ့ကုန်သွားတာပေးနေလို့ဆိုမှမသိကုန်သွားတာအဲ့တော့သူတို့လည်းစဉ်းစားတတ်တယ်စီဝိုင်းသမားပိုစဉ်းစားတတ်တယ်အဲ့တော့စီဝိုင်းလုပ်ချင်တဲ့လူမရှိတော့အဲ့တော့တခါဦးမြင်လိုက်လို့ဆိုရဖွဲကစီဝိုင်းသမားအစ်တတွေထပ်ပြီးမွေးထုတ်သလားဆိုတော့လေစီဝိုင်းအစ်တတွေလည်းမွေးထုတ်တာမလို့ပေါ်မလာဘူးအဟောင်းတွေရောအားကောင်းလားဆိုတော့အဟောင်းတွေလည်းအားမကောင်းဘူးအစ်တတွေလည်းပေါ်မလာဘူးအဲ့မှာကြားမှာရှိတဲ့ media မျိုးဘယ်လိုကမ္ဘာလည်းအလဲကောင်မှာ media မရှိတဲ့အလဲကောင်မှာရှိတဲ့အလဲလက်တန်းစားအလွာတကူတဖြစ်နေခါပြတ်လာတယ်တောက်တော့မယ်ဆင်းတဲ့တန်းစားပိုဆင်းလာတယ်အလဲလက်တန်းစားရှိတဲ့အုပ်စုကနည်းနည်းနှိမ့်လာတယ်ဆိုတော့ဒါတွေကပွင့်လေပြောရင်စီးပွားရေးအရာ policy ဘိုင်းဆိုင်ရာမှာစီးပွားရေး policy ဘိုင်းဆိုင်ရာမှာတည်ဆဲဆွေးနွေးဖွဲ့ကကဲဒါကတော့ကြုံမြင့် video ဖြစ်ပါတယ်နော်အဲ့တော့တို့စကားစအုပ်စုထဲမှာကြုံမြင့်နေရတော့အကောင်းဆုံးပဲပေါ့နော်တခါလေးကြာရင်မေးအောင်လိုက်ကိုဖဲလိုက်တခါလေးကြာရင်ဒီဘိုးချုပ်တွေကိုဖဲလိုက်တခါလေးကြာရင်ဒီတိုင်းမှုတွေကိုဖဲလိုက်ပေါ့နော်အခုလဲစီးပွားရေးတွေကိုဖဲတခါလေးကြာရင်နိုင်ငံရေးနဲ့ပတ်သက်လူတွေဖဲအကုန်လုံးလိုက်ပြီးဖဲလို့ရတယ်ပေါ့နော်အဲ့တော့ကာချုပ်တဲ့တော်မှာယာရုမြင့်သေးတယ်ပေါ့နော်တော်တော်ကောင်းပါနော်โอเคနောက်ဆုံးမှာတော့ကျွန်တော်တို့ဒီကိုစီးရဲ့ဗီဒီယိုလေးကိုတစ်ချက်လောက်ကြည့်လိုက်အောင်နော်နောက်ပိုင်းမှာလဲပြောချင်တာကကျွန်တော်တို့တွေတိုင်းပြည်ကပြတ်နေပါပြီဟုတ်ပါတယ်အဲ့တော့ပြတ်နေတဲ့အရာကိုအမြန်ဆုံးအဆုံးတက်ပြီးတော့အတစ်ပြန်တည်ဆောက်နိုင်ဖို့အရေးကြီးပါတယ်အဲ့ဒီအချိန်မှာလုံနိုင်တဲ့လူတွေကနိုင်ရနေရာကဝိုင်းကြိုးစားပေးကြပါဒီကာလကြီးဟာเนาะကိုယ့်ရဲ့ခံစားချက်ကြည့်ရမယ့်ကာလလည်းမဟုတ်ဘူးအကျိုးအမြတ်တွေကြည့်ရမယ့်ကာလလည်းမဟုတ်ဘူးเนาะအခုပြည်ပကိုထွက်ပြေးလာကြတဲ့အထူးသဖြင့်ထိုင်းနိုင်ငံမှာဆိုရင်လန်နီလန်ဘောင်းဆောင်နဲ့ထိုင်းနိုင်ငံကိုလာကြတယ်အဲ့ဒီအချိန်မှာဟုတ်တယ်မလားတကယ်ဘွားနဲ့ရင်းပြီးလာတဲ့လူတွေလည်းရှိတယ်เนาะဒီတိုင်းလာတဲ့လူတွေလည်းရှိတယ်အဲ့တော့စီးပွားရေးဆိုတာလူဝင်လုပ်စားနေတဲ့ agency တွေရှိတယ်အခုကျွန်တော်ကြေညာပေးတဲ့ agency ဆိုဒါမှန်မှန်ကန်ကန်လုပ်နေတဲ့ agency ဥပဒေထဲမှာပါဝင်တဲ့အချက်လက်တွေအတိုင်းတိတိကျကျအလုပ်သမားတွေပုံမှာဆောင်ရွက်ပေးတဲ့ agency ပဲဖြစ်တယ်ဆိုတော့ဒီလိုမျိုး agency မျိုးတွေလည်းအများကြီးလိုအပ်တယ်တချို့ကလေးကကျွန်တော်တို့ထိုင်းနိုင်ငံမှာဆိုရင်အာပွဲစားဆိုပြီးဆဲကြတယ်ထိုင်းရောက်တဲ့အတွက်ပွဲစားမရှိလို့မရပါဘူးเนาะလိုအပ်ပါတယ်ကျွန်တော်ပွဲစားတွေမရှိရှိကျွန်တော်တို့ထိုင်းအောင်ရောက်လာတဲ့လူအထူးသဖြင့်ဘာသာစကားနားမလည်တဲ့လူတွေဆိုဌာနဆိုင်ရာထဲသွားမယ်ဘယ်လိုတွားလို့သွားမှမသိဘူးဘာပြောလို့ပြောမှမသိဘူးရှင်းပြောရင်လိုင်းကားတော့စီးမတက်ဘူးတက်စီတော့မှားမတက်ဘူးတို့လူမျိုးတွေအများကြီးရှိတယ်ဒီလိုလူတွေအတွက်ကိုကျွန်တော်တို့နော်ပလိုက်တဲ့အဖွဲ့တွေကလိုက်လို့ပေးမနိုင်ဘူးအဲ့တော့ဌာနဆိုင်ရာတို့ကအကျိုးဆောင်တွေလိုအပ်တယ်အဲ့တို့လိုအပ်တဲ့နေရာမှာမှန်မှန်ကန်ကန်နော်ကြိုက်ရောင်းကြိုက်ဝယ်တို့အကျိုးဆောင်ကဘလောက်ယူလဲကြိုက်ရင်လို့အေးအကျိုးဆောင်ကယူပြီးလေဘုနစ်ကပြောသလိုဒီလူတွေတာဝန်ကျေပွန်စွာလှုပ်ပေးပဲအကျိုးဆောင်တွေကျွန်တော်အများကြီးလိုအပ်တယ်နော်ဒီနေရာမှာအခေါင်းပုံဖြတ်လိုက်မယ်အမီးပြအမီးလီးစားမယ်ခေါင်းရခေါင်းလီးစားမယ်စိတ်သက်တွေမွေးနေကြရင်တော့ကျွန်တော်တို့လောက်နှိမ့်ညတဲ့လူသားတွေဒီကဘာမှာရှိမှာမဟုတ်တော့ဘူးအဲ့တော့တိုင်းပြည်ကကြက်ကတ်ကြီးမှာရှင်းရှင်းကြောက်ရင်ဒါကတ်ဆိုင်နေကြတာပဲဟုတ်တယ်နော်မင်းဘေးဒဏ်ကိုစိုက်နေတာအာနာယူဗီတိုင်းပြည်ကိုတအုပ်ထုတ်တယ်အဲ့ဒီရဲ့ဒဏ်ကိုတိုင်းပြည်လုံးကတ်ဆိုင်နေတဲ့အချိန်မှာကျွန်တော်တို့တွေတယောက်ပေါ်တယောက်မြေတားထားဖို့လိုအပ်တယ်စီးလုံးချဖို့လိုအပ်တယ်ညီညွတ်ချဖို့လိုအပ်ပါတယ်နော်မကူညီနိုင်နေအဖက်သားပေါ်မှာတွားကြီးမနှောက်ရှက်မိစေနဲ့ဟုတ်တယ်မလားကိုကအကျိုးဆောင်လုပ်တယ်ပွဲစားလုပ်စားတယ်အေးဘတ်တင်မလားလက်တင်ဘလောက်ယူတယ်တပေါ်6,000နဲ့ယူထားတယ်ဘတ်မတင်ပြဘူးလားဘတ်ပဲရော့ကို6,000ကိုပြန်ပေးနိုင်ရမယ်အေးဘတ်တင်လို့ရှိရင်လည်းဒီတင်ထားတဲ့တူတွေဘတ်ရတဲ့အထိပြီးစီးတဲ့အထိကျွန်တော်အကျိုးဆောင်ပေးနိုင်ရမယ်ဒါမျိုးတာဝန်ယူမှုတာဝန်ခံမှုလေးတွေလုပ်ကြပါလို့လေအလုံးမြစ်တာရက်ခံပါတယ်ဘာဖြစ်လို့လဲကျွန်တော်တို့ကဒီအချိန်မှာကို့ပြည်သူကိုပြည်သူကပဲစောက်ရှောက်ကမှအချိန်မှာကျွန်တော်တို့မှာအဖေတည်းမဲ့နေတယ်အမေတည်းမဲ့နေတယ်နော်မိဘအုပ်ထင်းသူမဲ့တဲ့တာသမီဖြစ်တဲ့အတွက်ကို့မောင်နှမအချင်းချင်းပဲကျွန်တော်တို့ဒီစီစီလုံးလုံးချစ်ချစ်ခင်ခင်နေမှကျွန်တော်တို့တော်ပါကြမယ်နော်နောက်တစ်ခုကအခုတိုင်းမှာဆိုပို့ဆိုပါတယ်တော်တော်တတိထားရမှာကျွန်တော်ဗီဒီယိုတွေအထက်ထက်တင်ထားပါပြီအဲ့ဒါဘာလဲဆိုတော့အကောင့်တူတွေနဲ့ထိုင်းနိုင်ငံသားရောင်းစောင့်ပြီးတော့မြန်မာမုံဒီရေးလှုပ်ဆောင်နေပါတယ်ကဲတတိထားပါတော့ဒါဟာရည်ရွယ်ချက်ရှိရှိစစ်အာနာရှင်အတိုင်းဝန်းဘက်ကလှုပ်နေတာပါသူတို့တွေရဲ့လှုပ်ထုံးလုံးဒီအတိုင်းလူမျိုးရင်းမှိုင်းတိုက်တယ်ဘာတိုင်းမှိုင်းတိုက်တယ်တီသွင်းမှာတိုက်လို့ကတော့အခုပြည်ပကိုပါကူးပြောင်းလာပြီအဲ့ဒီအချိန်မှာကျွန်တော်တို့ထိုင်းနဲ့မြန်မာဆိုတော့အတူတူပဲရှင်းပြောရင်တမေတဖေတဲ့မွေးတဲ့လူတွေလိုပဲเนาะကျွန်တော်လူမျိုးချစ်စိတ်ဘာသာချစ်စိတ်ပြင်းထန်ကြတယ်ထိုင်းနေဆိုတော့သူတို့ပဲသူတို့လူမျိုးသူတို့အရန်ချစ်တယ်သူတို့ဘာသာသူတို့ချစ်ကြတယ်အဲ့ဒီ
อ่าโอ้อขွင့်กองอยู่ပြီးတော့မတမာတဲ့လူတွေကအမုန်းတရားတွေပွားအောင်လို့လှုံ့ဆော်နေကြတယ်။ဟောလိုင်းဒီပေါ်မှာကြည့်ပါ။အဲ့တော့ဒါကိုကျွန်တော်တို့မြန်မာပြည်သားတွေဘက်ကလည်းတတိဝရိယထားဖို့လိုအပ်တယ်။ကိုရီးယားကိုနိုင်ငံမှာနေထိုင်စားသားလို့မရလို့သူတို့နိုင်ငံအောင်လာပြီးလှုပ်ရှားတာဖြစ်တဲ့အတွက်သူတို့ရဲ့ညှဉ်းနှင်းတာကိုကျွန်တော်တို့ခံလို့မရပါဘူး။နော်အဓိကပါလေကျွန်တော်တို့တွေနှိမ့်ဆက်
တယ်ဆိုရင်လည်းကို့အဟာလေးကိုတစ်တစ်လစ်လစ်လေးကို့အောင်တူတူတိတ်တိတ်လေးလောက်ကြဖို့အရေးကြီးပါတယ်နော်ဒါကတတိထားမယ်အန်ရပါကျွန်တော်တို့တွေထင်ရပြောထင်ရလောက်လို့ရှိရင်အကုန်လုံးရှုပ်ကုန်လိမ့်မယ်အရေးကြီးပါတယ်ဒါကြောင့်မို့လို့ကို့ရဲ့စကားတခွန်းကို့ရဲ့လောက်ကဲဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ထားနိုင်ငံပါလဲပေါ့နော်ခုလိုမျိုးဘာသာရေးလူမျိုးနဲ့တွေးခွဲနေတဲ့စကားဆိုင်လောက်ရတဲ့သတိထားဖို့ကိုစီကပြောလိုက်တာဖြစ်ပါတယ်ခင်ဗျโอเคကျွန်တော်ဒီညသတင်းတွေကတော့ဒီလောက်ပဲဖြစ်ပါရင်เนาะအဆအဆုံးကြည့်ပေးသူရောက်စတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စစ်ကပ်ပေးကြရနေကျေးလို့ကြပါစေခင်ဗျာ